အလုံးပဲမင်္ဂလာပါဒီနေ့မှာဝိညာဉ်တဟာယအစီအစဉ်မှာပြန်လည်ပြီးတော့ဝင်ကခွင့်ရတဲ့အတွက်ကြောင့်ဖြစ်ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့မှာမဆူရင်နဲ့ဆိုတော့နှုတ်ကပတ်တော်နဲ့ဝင်ကချင်ပါတယ်နှုတ်ကပတ်တော်ဖယားအောင်ရှင်မတဲခရဝင်အခန်းကြီး6အခန်းငယ်33နဲ့34ရှင်မတဲခရဝင်အခန်းကြီး6အခန်းငယ်33နဲ့34ဖျားသခင်နိုင်ငံတော်နဲ့ဖြောင်းမခြင်းတရားကိုရှိဦးစွာရှာကြလော့နောက်မှထူအရာများကိုထိုက်၍ပေးတော်မူလတန်းထူကြောင့်နှက်ဖြန်ဖို့မစိုးရင်ကြနဲ့နှက်ဖြန်နေသည်မိမိအဖို့စိုးရင်လိမ့်မည်ယခုနေ့၌ရှိသောမကောင်းမသင့်သောအရာသည်ယခုနေ့ဖို့လောက်ပေ၏ဆိုပြီးပြောထားတာဖြစ်တဲ့ကျွန်မတို့အတ္တသားချဲမှာလူငယ်ရောလူကြီးရောဘယ်သူပဲဖြစ်ဖြစ်ကျွန်မတို့စိုးရင်တဲ့အရာတွေရှိတတ်တယ်မနှက်ဖြန်အတွက်ဆိုရင်တဲ့အရာရရှိတတ်တယ်တချို့တည်းဆိုလို့ရှိရင်မနှက်ဖန်ပါစားရမလဲတချို့တည်းဆိုရင်မနှက်ဖန်ဘယ်လိုလုပ်ရမလဲဘယ်လိုမျိုးဖြတ်တန်းရမလဲဆိုပြီးတော့ဆိုရင်တူရှိမယ်နောက်ကျမရဲ့ပညာရေးအတွက်ကျွန်တော်ရဲ့ပညာရေးအတွက်ကျမလုပ်ငန်းဘယ်လိုဖြစ်လာမလဲကျမမိသားစုထဲမှာဘယ်လိုတွေဖြစ်လာမလဲဆိုပြီးတော့ကျမတို့မနှက်ဖန်အတွက်ဒါမှမဟုတ်ဒီညအတွက်ဒါမှမဟုတ်တပတ်ခါကျနောက်တပတ်ကျနောက်တလကျနောက်နှစ်ဘယ်လိုဖြစ်မလဲဆိုပြီးတော့ကျမတို့အရန်ဆိုရင်တတ်ကြတာဖြစ်တဲ့ကျမတို့အနာဂတ်အတွက်ပေါ့နော်အနာဂတ်အတွက်အရန်ဆိုရင်တတ်ကြတယ်ဒါပေမဲ့ဒီနှုတ်ကပတ်တော်ထဲမှာဘုရားကကျမတို့ရဲ့အနာဂတ်မှာမဆိုရင်ဖို့အတွက်ပြောထားတာဖြစ်တယ်ပေါ့နော်ဒီနေ့မှဒီနှုတ်ကပတ်တော်ထဲမှာအပိုင်းငယ်34ထဲမှာနှစ်ဖက်နေ့ဖို့မဆိုရင်ကြနဲ့နှစ်ဖက်နေ့ဒီမိမိအဖို့ဆိုရင်လိမ့်မည်ဆိုပြီးတော့ပြောထားဒီနေ့မှရှိတယ်မကောင်းမသင့်တဲ့အရာဟာဒီနေ့အတွက်လောက်တယ်ဆိုပြီးတော့ပြောထားတာဖြစ်တယ်ပေါ့နော်ကျမတို့ဒီနေ့ကြုံတွေ့ရတဲ့အရာခက်ခဲပြဿနာတွေရှိမှာပါအဲ့ဒီအရာတွေကအဲ့ဒီအရာတွေကဒီနေ့မှာပင်လုံလောက်ပြီပေါ့နော်နှစ်ဖက်နေ့အတွက်မစိုးရိမ်တဲ့လို့ဖခင်ကပြောထားတာဖြစ်တဲ့ဒီအဖိုင်းငယ်33မှာကြည့်မယ်ဆိုရင်ဖခင်သခင်ရဲ့နိုင်ငံတော်နဲ့ဖြောင်းမချင်းတရားကိုရှိဦးစွာရှာပါလို့ပြောတာဖြစ်တယ်ပေါ့နော်ဒီနေ့မှာကျွန်မအကြီးကပြောချင်တာဖခင်ရဲ့နိုင်ငံတော်နဲ့ဖြောင်းမချင်းဆိုတာကျွန်တော်တို့ဖခင်ကိုရှာပြီးတော့ဆုတောင်းတယ်ဖခင်နဲ့မိတ္တဟာယဖွင့်နေမယ်ဖခင်ရဲ့အလိုတော်ကိုကျွန်တော်တို့သိနေမယ်ဆိုလို့ရှိရင်မနှက်ဖန်တော့စိုးရိမ်စရာမရှိဘူးဖြစ်တယ်ကျွန်တော်တို့ဖခင်နဲ့တည်ကျွန်းယင်းနည်းစွာနဲ့တည်ကျွန်းတယ်ဆိုလို့ရှိရင်ဖခင်ကကျွန်တော်ဘဝကိုကောင်းကောင်းတာဝန်ယူပေးမယ်ဆိုတာကျွန်တော်တို့သိတာဖြစ်တယ်အဲဒါကြောင့်ကျွန်တော်ရဲ့အတ္တအချင်းမှာဖခင်ကိုပဲအရင်ဆုံးရှာပြီးဖခင်ကိုပဲဦးစားပေးဖခင်နဲ့အချင်းယူပြီးအမြဲတမ်းမိတ္တဟာယဖွင့်မယ်ဆိုလို့ရှိရင်ဖခင်ကကျွန်တော်ရဲ့အနာဂတ်ကိုကောင်းကောင်းတာဝန်ယူပေးမယ်ဆိုတာကျွန်တော်တို့အလိုလိုနေရင်နဲ့သဘောပေါက်ပြီးတော့ကျွန်တော်တို့ဆိုးရင်တဲ့အရာတွေမရှိတော့ဘဲနဲ့ဖခင်ကိုပဲအားကိုးတတ်လာမယ်ဖခင်ကိုပဲမိခိုးတတ်လာမှာဖြစ်တဲ့ဒီ30နှစ်မှာကြီးမယ်ဆိုလို့ရှိရင်ချူအရာများကိုတင်တို့အတုံးလူကြောင့်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဘာဒီတည်တော်မူ၏ဆိုပြီးတော့ပြောထားတာဖြစ်တယ်ပေါ့ဒီအခန်းကြီး6ထဲမှာဆိုလို့ရှိရင်အခန်းငယ်နစင်းနဲ့လောက်ကနေကြည့်မယ်ဆိုလို့ရှင်မဆိုးရင်နဲ့မဆိုးရင်နဲ့ဆိုပြီးတော့ဗောနော်ငါးခါတောင်မှဒီကြမ်းပိုက်တစ်ခုထဲမှာတောင်မှဟိုငါးခါတောင်မှပြောထားတာဖြစ်တယ်ဗောနော်နှုတ်ကပတ်တော်ထဲမှာနှုတ်ကပတ်တော်တအုပ်လုံးထဲမှာကျမတို့ကြားထားပြီးသားဖြစ်တယ်တစ်နှစ်လုံးအတွက်300ကျော်ကြည့်ပါနော်ရက်ချနှစ်အတွက်ပါကျွန်တော်တို့ဘုရားကနေ့ရက်စင်တိုက်အတွက်မဆိုးရင်နဲ့ဆိုပြီးတော့ပြောထားတယ်ဆိုပြီးတော့တရားဟောချက်တွေကျွန်တော်တို့ကြားရမှာဖြစ်တယ်အဲ့ဒီတော့ကြောင့်ကျွန်တော်တို့ဒီနေ့မှာတင်ပါတော့ဆိုးရင်နေလေတင်အနာကတော့ဆိုးရင်နေသလားလူငယ်တွေဆိုလို့ရှင်လဲအနာကရဲ့ပညာရေးအတွက်အနာကရဲ့လုပ်ငန်းအတွက်တချို့သူတွေဆိုလို့ရှိရင်အနာဂတ်အိမ်ထောက်ဖက်စိတ်ပူနေတဲ့သူလည်းရှိကောင်းရှိလိမ့်မယ်ပေါ့နော်ဒါပေမဲ့ဖခင်ကတာဝန်ယူပေးမယ်ဆိုတာရှိချနေပါဖခင်ကအမြဲတမ်းတင့်ရဲ့တင့်ကိုဖြစ်ပွားစေတဲ့သူကတင်ပါလို့နေလဲတင်ပါဖြစ်နေလဲတင်ဘလို့ဖြစ်နေလဲဆိုတာကောင်းကောင်းသိတာဖြစ်တယ်အဲ့ဒီတော့ကြောင့်ဒီနေ့မှာတင်မဆိုးရင်ပါနဲ့ဖခင်ကိုပဲမိခိုးပါအာကူနေပါဖခင်ကိုပဲဖျက်နေပါဖခင်ကတင်တဲ့အကောင်းဆုံးသောအကျံစီလိုရှိတယ်ဆိုတဲ့အရာလေးနဲ့ဒီကနေ့မှာအားပေးခြင်းပါတယ်အရောက်စီလိုက်ပုံမှာဖျက်ရှင်ကောင်းကြည့်ပေးပါစေ